Chelsea သင်ကတော့ penalty ပြတ်တံမောရရှိသွားခဲ့ပြီခင်ဗျာဒီပြတ်တံမောတော့မာဒူဂီကကန်သွင်းသွားမဲ့အနေထားတစ်ချက်ကိုလည်းမြင်တွေ့နေရတယ်ခင်ဗျာဟဲ့မာဒူဂီပေးလိုက်လေကွာနီးပြမင်းကိုကန်ခိုင်းနေတာမဟုတ်လားပေးလိုက်ဟဲ့ပေးလိုက်ပါကွာအကန်မင်းကလေဟဲ့မာဒူဂီပေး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 နောက်ဆရာမဟုတ်ပေးမပေးဘူးကွာမနောက်နဲ့မနောက်နဲ့ပေးဘာလို့ချက်လဲပေးလိုက်လို့ဘောလုံးရရပေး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 အချိန်နေကြတယ်ငါကန်စမ်းပါကွာမင်းကပေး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 ဂျက်ဆန်သွားတော့ရအောင်ချီးပဲမင်းတို့ကောင်းနေချင်းချင်းတွေသွားကိုနေရကိုသွားမရုကိလည်းမကန်နဲ့တော့ဘယ်မှမကန်ခိုင်းဘူးပြမင်းတို့ကလည်းစောက်ချက်မရှိဘူးလားဂိုးပြတ်နိုင်နေတဲ့ဟာကိုပယ်နတီလူကန်နေရရဲ့လို့စောက်ရေးမပေါ့စောက်ဆရာကြီးတွေပဲဝိုးနေတဲ့ကောင်ဦးစားပေးကန်ခိုင်းမယ်လို့ရှိရတယ်စောက်ကလူကန်တယ်ဘာဖြစ်တာမပြောတော့ဘူးအားနာမည်ကြားလိုက်တယ်ဘာပြောရအောင်လို့တော့ဘာတင်းတုတ်တော်ရအောင်တိုင်မင်းကိုပြောတာမဟုတ်စိတ်လျှော့စိတ်လျှော့မဟုတ်မဟုတ်ရအောင်အားနာမည်ကြားလိုက်ရအောင်ဒီကောင်ပြောတာဟဲ့အောင်ဂျက်ဆန်မင်းပွဲပြီးရင်ဝန်းဝန်းဆွဲမလားစားရှိလာရအောင်အဒီတာအနီကပေးတာရဲရာဂင်ကလပ်ဟန်ချပြတ်ပြီးလဲချသွားခဲ့ပြီခင်ဗျာနောက်ကတက်လာတဲ့ဂွာဒီယိုလာတောင်းလျှောက်ပဲဆွဲလာပြီတောင်းလျှောက်ပဲကန်နေခိုးပြီခင်ဗျာဒန်နူကြီးဒန်နူကြီးကျွန်တော်တို့ပယ်နတီတစ်လုံးလောက်ပေးပါလားမသိမသာလေးပေးလိုက်ခင်ဗျာဘူးမှမသိစရာဘူးနော်ကျွန်တော်အာမခံတယ်ဘူးမှမသိစရာဘူးဘူးမှပြဿနာမရှာစရာဘူးဘဲဦးကောင်တော့ပြီဗျာအနိုင်သုံးပဲရရင်တော့ပြီကျွန်တော်ပယ်နတီတစ်လုံးလောက်ပေးတစ်လုံးလောက်ပဲတစ်လုံးလောက်ပဲဘူးမှပြန်မပြောဘူးဘူးမှပြန်မပြောဘူးနော်ကျွန်တော်စီရင်ခံနေစဉ်အတွင်းမှာပဲနီးဗျူဟာအပြောင်းလဲတက်ကိုမြင်တွေ့ရဖို့တော့ရှိနေခဲ့ပြီ။ကျွန်တော်နံပါတ်16ဝင်ရောက်ကစားသွားမှလည်းဖြစ်ပါတယ်။နီးဗျာရဲ့အကောင်းဆုံးလူစားလဲမှုတစ်ခုဖြစ်လာမလားဆိုတာစောင့်ကြည့်သွားရမှာဖြစ်ပြီးကျွန်တော်နံပါတ်16အနေနဲ့ဘယ်လောက်ထိလုံပြနိုင်မလဲဆိုတာလည်းစိတ်ဝင်စားဖို့ကောင်းနေပြီ။ချိန်နှဲမှာပဲကျွန်တော်နံပါတ်16အနေနဲ့ခြေစွမ်းပြဖို့အတွက်တော့ပြင်ဆင်နေခဲ့ပြီ။ကျွန်တော်စီရင်ခံနေစဉ်အတွင်းမှာပဲပြိုင်ပွဲကပြီးဆုံးသွားခဲ့ပြီ။ကျွန်တော်နံပါတ်16အနေနဲ့ဘောလုံးကို6ရောက်နဲ့တစ်ချက်မှမထိလိုက်ရဘူး။ရခင်းစိမ်းနေနဲ့ဝေးကွာနေတဲ့ Real Madrid အသင်းနဲ့ Arsenal ကွင်းလယ်လူဟောင်းမီဆွတ်အိုဇေးရဲ့ဒီဗီဒီယိုဖိုင်ကတော့ကြီးစုသူအပေါင်းကိုအားအားသင့်သွားစေခဲ့ပါရယ်။ဘောလုံးပွဲတွေမှာမော်ဆန်နဲ့ခြေစွမ်းနေတဲ့ပရိသတ်အာယုံကိုဖန်ဆားနိုင်ခဲ့တဲ့အိုဇေးတယောက်ဒီကမှာလက်ဝဲကြိုးဝိုင်းနဲ့ဝင်တော့မှလားလို့မေးခွန်းထုတ်နေကြပါရယ်။ကျွန်တော်စီရင်ခံနေစဉ်အတွင်းမှာပဲလက်ပြပေါ်မြောက်ခွင့်ရမယ့်အနေအထားဖြစ်ပါရယ်။သူ့အနေနဲ့ဘောလုံးကိုတပန်းနဲ့စိတ်ကြိုက်တုံနေတဲ့ပြင်ကွင်းပြင်မှာရှိတဲ့ပရိသတ်တွေကိုပါဖယ်ခိုင်းပြီးတော့ကိုယ်ရဲ့အတီကိုပစ်ထည့်မဲ့အနေထားတက်ကိုလည်းမြင်တွေ့ရတယ်ဗျာပစ်လိုက်ပြီဩဒီနားလေးပြင်မဲ့ဟာကိုအရှိန်ယူနေသေးတယ်ညဟျာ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 ပွဲပြင်းလေဖိဆိုင်တော့ထိုင်အောင်ခြေတော်ကြီးနဲ့မလောက်အောင်လေရောင်မင်းကိုခြေတော်နဲ့ကန်တော့လေးထပ်လိုက်လေမဆရာတကယ်ချင်းချင်းချစ်လို့စတာလေဒီမှာထွက်လာနာဝါနာမမနာတာယူဒီတိုင်းခြေတော်လေးနဲ့ထိလိုက်တာဟုတ်ဟောကွင်းထဲမှာဘောလုံးစီးမင်းစီကန်နိုင်တယ်ဗျာမင်းတို့စကြင်အပြင်မှာစနော်ကောင်းနေငါတို့မဖြစ်မနေကစားကွက်ပြောင်းပါရအောင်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 ချက်စီရကောင်ဘာလုပ်တာလဲသွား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 လက်ရှိချိန်မှာတော့ပွဲကစားချိန်ကိုဒိုင်လူကြီးကခိတခဏရက်နာလိုက်ပြီခင်ဗျာကွင်းထဲဦးတော့မြို့သမီးတူဦးဝင်ရောက်လာတာကိုလည်းတွေ့ရတယ်ခင်ဗျာကျောင်းနံပါတ်30အနေနဲ့အိမ်မပိုင်မင်းနဲ့ဘောလုံးလာကန်နေတာလည်းဖြစ်ပါတယ်နောက်ဆုံးမှာတော့ဒိုင်လူကြီးကအနီကမပြဘဲနဲ့ကွင်းထဲကနေထုတ်ပယ်ခြင်းခံလိုက်ရပြီခင်ဗျာ